ရှိတယ်ရှိရဆိုတာအဲ့တော့ကတော့တအားဆိုးတယ်ပေါ့ဆိုးတယ်ဆိုတာကဲကြတာပေါ့နော်လူငယ်တွေဆိုကဲကြတာအဲ့တော့ကဝမ်းကကြတော့ဟို model အဖြစ်နဲ့ပေါ့ model အဖြစ်နဲ့အဲတဝဲဘက်မှာသွားတယ်အဲဆိုးဆိုးကဆိုးဆိုးကကြတော့အသက်ချင်းဆိုရဲဆိုတော့ဇာနီရောချက်စုရော IC နဲ့သွားကြတာအဲ့ဒီအချိန်မှာဝမ်းရောဇာနီရောချက်စုရောဇော်ပိုင်းတို့ရောအဲ့လိုမျိုး group like ကြီးနေဆိုတော့လေအရန်လဲဟိုပြောစရာကောင်းပါတယ်အဲ့ဒါတော့တကယ်အမှတ်တရလေးပေါ့ဝမ်းတို့အဲ့ဒီအချိန်မှာ fashion shock တယ်ပေါ့ main ကလေးကလည်းတော်ဖို့လိုသလိုအာယောက်ျားလေးကလည်းကိုယူထားတဲ့ main ကလေးကိုချစ်ဖို့လိုအပ်တယ်ညတာဖို့လိုအပ်တယ်သနာဖို့လိုအပ်တယ်လို့ထင်တယ်ပြီးတော့ကိုနဲ့အတူတူရထားတဲ့ကလေးလေးတွေနဲ့ကြတော့တကယ်ကိုတန်ရော့စင်နေနဲ့ပွားစီပြီးတော့ပျော်စရာကောင်းပါတယ်အိမ်နောက်တစ်ခုဆိုတာခင်မုန်းကိုအကောင်းဆုံးပံ့ပိုးပေးနိုင်တဲ့မိမအဖြစ်စ조사ရမှာဖြစ်တယ်လို့အာကိုအာကိုပြီးတော့ယူထားတဲ့ main ကလေးကိုလည်းတနာကျင်နာရမှာဖြစ်တယ်အဲ့တော့ဇာနီနဲ့ဝမ်းမှာအဲ့လိုမျိုးလေးတွေတွေ့ရတယ်ဒါပေမဲ့လင်မယားဆိုတော့အခိုက်အတန့်ဟိုရံပစ်ကြတာတွေဒါရက်ရှိတာပဲသမီးစားလည်းဖြစ်ကြတယ်နော်အဲ့တော့ဒါပေမဲ့ဘလို့ရဲ့ဖြစ်ဖြစ်အာဇာနီကဝမ်းကိုဆိုရှင် favor ရံပေးတယ်အဲ့ဒါပေမဲ့နေရပြီဆိုလည်းသူတယောက်တည်းမရဘူးဝမ်းလာလာလာအဲ့လိုမျိုးပေါ့နော်ဟိုဇာနီကတိတ်ဆိတ်ကောင်းတာပဲမသိရလေအော်ဝမ်းလည်းတော်တယ် main ကလေးဆိုတော့သိရမှာတော့အဝိုင်းရဲ့ကိုစားဂုံလဲဂုံယူပါတယ်အာအခုဆိုရင်သူတို့တော်တော်လေးအသေးလေးအခုတသေးလေးထပ်မွေးလာတာပုံပြီးပျော်နေကြတယ်ထင်ပါတယ်ညီမလေးအဲ့ဒါတော့မတို့ judge လို့မရဘူးဘာလို့လဲဆိုတော့အဲသူတို့ရဲ့စိတ်ဆန္ဒနောက်သူတို့ရဲ့ယူနိုင်တဲ့အခြေအနေပေါ့နော်အဲ့ဒါမျိုးတွေပါဒါပေမဲ့ကလေးတွေများလေအာမတော်တော်ဘူးစိုက်ပါတယ်ဟိုပျော်ရွှင်စရာကောင်းတဲ့မိသားစုဖြစ်နိုင်တယ်လေမနောက်သားသမီးတွေအတွက်လည်းအဲတယောက်တည်းဆိုတာထက်ဆာလို့ရှိရင်မကတော့ဖြစ်နိုင်ရင်၄-၅ယောက်တောင်ယူကြတာမအနေနဲ့ပြောတာပေါ့နော်အဲ့တော့ဟိုအမမသမီးလေး၂ယောက်ရှိပေမဲ့အဲဟိုတော့သူတို့၂ယောက်ကအဖော်ဖြစ်တယ်ပေါ့နော်အခုဆိုလို့ရှိရင်၂ယောက်ပဲဖြစ်၃ယောက်ပဲဖြစ်မကတော့ယူစေချင်ပါတယ်အဲဒါပေမဲ့သူတို့ရဲ့စိတ်ဆန္ဒအတိုင်းပါပဲညီမလေးအမကိုသားသမီးတွေဆက်ပြီးတော့ယူဖို့ plan ရနိုင်မယ်ဆိုတော့အများကြီးလိုချင်တယ်ဘယ်နည်းလာမလဲအမအခုသမီးလေး၂ယောက်ထဲပါပဲညီမလေးအမျိုးတွေမှာရှိတယ်ဒါပေမဲ့မဖြစ်ပါဘူးညီမလေးဟုတ်ကဲ့ပါအမကျေးဇူးတော်ပါကျေးဇူးပါ